မြန်မာနိုင်ငံရဲ့ပထမဆုံးသောနည်းပညာတစ်ခုဖြစ်တဲ့ဖန်တီးယာအက်ဆယ်လရေတာအမှတ်စဉ်2ကိုရန်ကုန်မြို့နယ်ကဖန်တီးယာမှာထပ်မံဖွင့်လှစ်လိုက်ပါတယ်။ဒီသတင်းကိုတော့ခိုင်ပန်းနုပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံအတွင်းမှာရှိတဲ့ထူးချွန်ထက်မြက်ပြီးအလားအလာအကောင်းဆုံးရှိတဲ့နည်းပညာကုမ္ပဏီအသစ်တွေကိုလက်ရှိအနေအထားထက်ဖော်မိုတိုးတက်အောင်ကူညီထောက်ပံ့ပေးတဲ့ဖန်တီးယာအက်ဆယ်လရေတာကိုပထမအကြိမ်စတင်ဆောင်ရွက်ခဲ့ပြီးအောင်မြင်ခဲ့တာကြောင့်ဒုတိယအကြိမ်အဖြစ်အမှတ်စဉ်2ကိုထပ်မံဖွင့်လှစ်လိုက်ခဲ့တာဖြစ်တယ်လို့ဖန်တီးယာအက်ဆယ်လရေတာရဲ့ဒါရိုက်တာကပြောပါတယ်။ဒီနိုင်ငံထဲမှာအထူးဆောင်ဆုံးတဲ့အလားအလာအကောင်းဆုံးစူးတင်ချူလုပ်ငန်းရှင်တွေကိုဖန်တီးယာဆယ်လရီတာအမှတ်စဉ်နှစ်မှာလည်းငွေကြေးရင်းနှီးမြှုပ်နှံမှုလုပ်ငန်းတက်ကြွမှုနဲ့လုပ်ငန်းပုံမှုတိုးတက်ဖို့လူများနဲ့ချိတ်ဆက်ပေးတာတွေပြုလုပ်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့နည်းပညာစတာတွေကိုတိုးတက်အောင်ပြုလုပ်နိုင်ခဲ့တယ်ဆိုတာအဆယ်လရီတာအမှတ်စဉ်တင်မှာကျွန်တော်တို့ပြသနိုင်ခဲ့ပါတယ်။ကုမ္ပဏီကိုမိမိဘာသာစတင်လုပ်ဆောင်ခြင်းတို့ကပညာရပိုင်းအတွေ့အကြုံပိုင်းဆိုင်ရာမှာအခက်အခဲတချို့ရှိခဲ့ပြီးတော့ဖန်တီးယာအက်ဆယ်လရေတာနဲ့ချိတ်ဆက်ပြီးချိန်မှာတော့အတွေ့အကြုံကောင်းတွေပုံမူရရှိလာတယ်လို့ဖန်တီးယာအက်ဆယ်လရေတာအမှတ်စဉ်1ကိုတက်ရောက်ခဲ့တဲ့ကုမ္ပဏီတစ်ခုကပြောပါတယ်အာဘယ်လိုလဲပြင်ကြပြီးရပါတယ်ဒီစတာတာပ်ကိုကျွန်တော်တို့ပြင်ချင်တာပေါ့အဲ့ဒါတက်နိုင်ဆုံးနဲ့နေနိုင်ဆုံးအမြန်ဆုံးအောင်ဘယ်လိုလုပ်လဲဆိုတာအဲ့ဒီကတည်းကဆိုတော့ဘယ်လိုလုပ်မှာလဲကျွန်တော်ကလည်းသိတယ်ဒါအပြင်လည်းရောက်လျှောက်ထားတဲ့ကုမ္ပဏီတွေကရွေးချယ်ခံခဲ့ရတဲ့စတက်တွေကိုဒေါ်လာ2000ကျော်ငွေကြေးထောက်ပံ့မှုမိဖက်အဖွဲ့အစည်းတွေကပေးရမယ်ဒေါ်လာ2000ကျော်တက်မှုရှိတဲ့ကူညီထောက်ပံ့မှုတွေအပြင်ပြည်ရင်းပြည်ပကစီးပွားရေးထူးချွန်နည်းပြ40ကျော်ကနေ6လတာနည်းပြပေးမယ်အစီအစဉ်တွေရရှိမှာဖြစ်ပါတယ်ဖန်တီးယာအက်ဆယ်လရေတာအမှတ်စဉ်နှစ်အတွက်လျှောက်လွှာတွေကိုတော့2019ခုနှစ်ဇွန်လ31ရက်နေ့အထိနောက်ဆုံးထားလက်ခံသွားမှာဖြစ်ပါတယ်ကျွန်မကတော့ခိုင်ပန်းနူပါ